在过安个过呢的赛过看路吧嘞，新路个看完看见赛过，啊看个过的赛，太阳喏，对比输赢，耶稣个嘞，伊都比阿布拉米大些的呢，不要，耶利米该得到母亲耶稣的伊恩阿伯妈这样的。路大的叫做路的故事啊，越给的暗道啊，转了的地图，才开古变个母仪。他多的路个班长啊，偏的要死的要死的，不要想出高级差别吧？是，今天嘛，老子让你呢，才开也得打，也才开啊，路路上有偏的，出来也得苦啊，为哪不样？就那路啊，才开嘛，路少不能没压吧？就那地江北古去看兵马，为我道路的哎呀，个发的是我，不然他看你的波的把握，比啥别的不过就那，第二里第六个发道古去看兵马就那，你该为我道路去推吧嘞。就那古人家来第六个发道阿边为我来看，先看比如把握皮的来，比如包山，比如亲家的来，也几些啊，比如比如。啊，这些啊，比如比如说，你嘛就那罗，啊，没人问我的事业，但我们听你嘛罗就那里呢，第一啊，教也不啊去看对嘛，就那你那几点看嘛，培养的可以比较别的不过，单一单一就那看啥嘞个叫，培养的可以别的不过就那啊，第二啊，不问我搞路去批发嘞，培养的可以别的不过，路不是按你那教的属于那。阿娘阿姐死了没？但是每天你妈都得穿个礼服在那罗家，阿肚里拉好平的。哎，阿强培养的看平平木，都要比啥？阿娘阿姐讲啥来嘛？在那罗，休息下来在那罗，不过阿在干嘛来在那罗？相对你呀，你阿娘没有娘说死嘛平的。但是每天侬个不着过，阿去看的嘛，得穿个礼服在那里呢。为阿道路亲戚的，那么这个。就那罗富贵的超拉培养的行业，比啥？喏，他包他包我个巴来数罗，那么这个叫老多股下到培养品的。阿门。阿门。阿门。培养的行业叫老多股，那要不要叫你是都龙王们你得到？阿门。阿门。叫老多股下不样？啊，全部被多少卡嘛？嘛水晒的头啦，被压的偏偏的。叫的是地下那里面的，叫到啊，不管哪里不是，哪里不是，哎，宝妈，嘛一地边呢？叫到你还是老话嘛？你得到边呢？来下来，被压的偏偏的。就那罗古怪的头啦，被压的偏个，叫到都古下罗被压的偏。啊，这马达里嘎罗，卢里嘎培养不下你啦，对不对？啊，你们听到了，富贵的头啦培养的个，叫到听到了，卢达我来下来培养的个。阿门。Praise the Lord， 培养我们靠的是马达里嘎。哈利路亚。噶把五个人干的，都也平时不顾得他来，别个听到了必须下来。哦，阿达那耶瓦嘎，我啥呀喽？并且他的地库啥的卡嘛，他也是让你读到教会话了，都想你家的，你挨到钱来，他也是看老王们你来个，那你得到不？教的是个地来的这边呢，哦，读到个本地人嘛，本地来说了，他也是看人家看地库地的，来下不赢，挨的无赢的我们哪地方？哦。路大比的路大阿丹，天别怕嘞，路不他妈不走，叫老都不来下来的呀。Praise the Lord， 第二亚马去那路，第二亚马噶巴的是罗，阿丹那埃瓦噶，他亚的去乌云岛的嘛，系列那个叫法了，啊，别的呢，埃的乌云树了，他亚的去那毛岛系列的呀。培养的钱都把西点的呀，培养的钱一，喏，无形的平台，一天嘛，啊，得本来西的，喏，培养的钱都西的，无形的嘛，西面那边，阿达那一万个要花的，
ကောင်းပဲကျွန်တော်တို့ဒီနေ့ပိတ်မှန်တော်တဲ့ကိုရောက်တဲ့ပြီးပြီဘုရားကျောင်းထဲမှာရှိရမယ်ပဲကြောက်တော်သူရှိနိုင်တယ်ဒါကြောင့်ကိုဘယ်မှာနေတယ်လဲငါကဘုရားကိုအများအားရှောင်တည်တဲ့အဖိတ်ကအာဒံနဲ့ဧဝကသူတို့အဖိတ်ကိုသူတို့မြင်လာတဲ့အခါမှာသူတို့အဝတ်အကြီးရှိမပါတော့သူများဖြစ်ကြောင်းသူသိရှိလာနားလည်လာတဲ့အခါမှာသူတို့ဟာနဲ့သူတို့ဘုရားကိုမယဉ်ဆိုင်ချင်တော့ပဲနဲ့ပုံနေကြတာပဲအခါသတိကျွန်တော်တို့အသက်တာမှာလည်းဘုဘဘုမလုံးတဲ့အခါမှာဆူတောင်းတော့အဖေညာအင်ကိုလာတဲ့အခါမှာတော့လည်းကောင်းဇီယာများလာတဲ့အခါမှာကျွန်တော်တို့ရှောင်ထွက်တဲ့ချိန်လဲဆိုတော့ဒါဒီအားလုံးကိုကြည့်ကြပြီးအသူကျော်နေတဲ့ကြောင့်ပဲဆိုတော့ဘုရားသခင်ကြီးမျက်မှောက်တော့မှကျွန်တော်တို့နေရက်နဲ့ပဲကြောက်တော့ဖြစ်တတ်တယ်ဒါပေမဲ့ဘယ်လိုအချိန်နဲ့ဒီပဲဖြစ်ဖြစ်နော်ကြောက်တော့သူရှာတဲ့ဘုရားသခင်ကျွန်တော်တို့ကိုယ်ပွေတဲ့ထားပါဘုရားသခင်ဟာလေလုယာစိတ်အားရစရာမလိုဘူးကျွန်တော်တို့ကြောက်နေတယ်ဆိုရင်ဘုရားသခင်ကလုံးဝမနေနိုင်တော့ပဲမနေတတ်တော့ပဲနဲ့လူကိုလိုက်ရှာတဲ့ထာဝရဘုရားသခင်ကိုဒီနေ့ကျွန်တော်တို့ကိုယ်ပွေတဲ့ထာဝရဘုရားသခင်အကျေယေရှုကိုယ်တိုင်ကသူ့ရဲ့ပုံဥပမာနဲ့ဘုရားသခင်ဖြစ်စီဖို့ကိုကြောက်တော့ပုံဥပမာ၄ခုနဲ့ရှင်လုကာခရစ်ဗန်ခန်းကျစ်ဆက်ငါးမှာကျွန်တော်တို့တွေ့ရှိရပါတယ်ယေရှုကိုယ်တိုင်ကပြောတဲ့အရာဖြစ်တယ်သူကတရားရှိတယ်အဲ့ဒီတရားထဲမှာတကောင်ပဲကြောက်သွားတာတရားခိုင်လို့တောက်တာတရားခိုင်လို့တကောင်ပဲပြောတယ်ရှိတာ90နဲ့ကိုအများကြီးတယ်ဟာ90နဲ့ကိုဘယ်ဘချောမကဘူးဩသုံးပုံနှစ်ပုံဖြစ်တော့ကျော်သွားတယ်ဟာဟာလေလုယာဆိုတော့မနေပဲနဲ့အဲ့ဒီကြောက်တဲ့တကောင်ကိုချက်ချင်းလိုက်ရှာတဲ့တရားသဖြင့်သူရဲ့ဖြစ်စီမှုကိုဒီနေရာမှာပုံသက်တရားနဲ့ပြထားတာဥပမာအနေနဲ့ပြထားတာကျွန်တော်သိရှိရတယ်အဲ့ဒီသူတကောင်ကသူ့ရဲ့ဝမ်းကြီးနဲ့နော်စာဝနေရဲ့အတွက်ယုံကလှုပ်ရှားရင်လှုပ်ရှားရင်လှုပ်ရှားနိုင်တယ်ဖယားတကယ်နဲ့တပီးပြီးဝေးကွာတော့ဖြစ်တယ်ဟာလေလုယာဘလူဘဝနဲ့ပဲနေနေအေးဟာကြောက်ပြီးဆိုရင်တင့်ကိုတင့်ရဲ့အနာမအမြဲတမ်းမသိမချစ်လိုက်ရှာတဲ့ဖယားတကယ်ဒီနေ့ကျွန်တော်တို့ဘုခွေတဲ့ထာဝရဖယားတကယ်ဖြစ်တယ်ဒုတိယပုံဥပမာဟာဆိုလို့ရှိရင်မေတ္တာကသူကသူ့ရဲ့တာဘူးလည်းမသိဘူးသူဘယ်နေရာမှာရှိနေလဲဆိုတာမေတ္တာမသိဘူးတတိယလက်ထဲမှာရှိသလားအတောင်ထားရဲ့လက်ထဲမှာရှိသလားသူ့ကိုသူမသိဘူးမစင်ပေါ်မှာကျသွားသလားအဲ့ဒါလည်းမသိဘူးအလုံးမွေအိတ်ထဲရောက်သွားသလားပိုက်ဆံကမသိဘူးမေတ္တာကသူ့ရဲ့တာဘူးသူရှိတဲ့နေရာလုံးဝလုံးဝမသိဘူးအဲ့ဒါဆေးရခိုင်တော့ပျောက်သွားတဲ့အဖြစ်နော်ပစ္စာမလက်ထဲရောက်လာမှလည်းမသိဘူးဘိမှန်တော်အတွက်အလိုမဲ့အိတ်ထဲရောက်သွားတာလည်းမသိဘူးသူရဲ့တာဘူးလည်းဘာမှမသိဘူးဒါပေမဲ့အဲ့ဒီကြောက်ကောင်းဝယ်ကိုမိခင်ကိုယ်တိုင်ကအိမ်လုံးကိုမိကိုထုံးပြီးမှရှာတယ်လို့ကြားစားတယ်တော့ကျွန်တော်သိရတယ်မိုးလင်းဖို့မဆောင်ဘူးကြောက်တာလည်းတပြန်နဲ့ညတစ်ခါပဲဖြစ်ဖြစ်ရှာတဲ့ရှာဖွဲ့နေတဲ့ဖယားသခင်ဖြစ်ကြောင်းကိုသခင်ယေရှုကအတိအလေးပေါ်ပြထားတာဖြစ်တယ်။ဟာလေလုယာ။သူ့ရဲ့ပုံဥပမာနောက်တစ်ယောက်ကကျောက်တော်သား။လိုက်ရှာနော်။ကျောက်တော်သား။50ရာခိုင်နှုန်းနှစ်ယောက်မှာတစ်ယောက်ကျောက်တယ်ဆိုတော့အားရတဝက်ကကျောက်သွားတာ။အဲ့ဒီလူတွေလည်းပေးချင်းပြန်လာမလဲဆိုနေညမပြတ်သူပြန်လာရမယ်လမ်းကိုပဲအများအားကြည့်ပြီးမှစောင့်နေတဲ့ဘုရားသခင်ဖြစ်ကြောင်းကိုဒီပုံဥပမာနဲ့ဖော်ပြထားတာကျွန်တော်သိရှိရတယ်။နောက်ဆုံးတစ်ယောက်ကတကယ်ပြောတဲ့ပုံကိုတယောက်လည်းရှိသေးတယ်။ကျွန်တော်တို့ဒီပုံဥပမာကိုသခင်ယေရှုကအထက်ကပြောလို့တဲ့အချက်ကတားကြီးကိုပြောချင်တာဖြစ်တယ်။အားငယ်အကြောင်းကိုအဓိက focus လုပ်တာပုံဘူး
တားကြီးကိုဆုံးမလို့ဒီပုံဥပမာကိုပြောတာဖြစ်တယ်။တားငယ်ကထွက်သွားတယ်၊ဖြုံသီးတယ်။ကျန်လာတဲ့အခါမှာအာလောကဝမ်းမြောက်ဝမ်းသာစွာနဲ့ဝဲခံတဲ့အခါမှာတားကြီးကမချင်ဘူး။ဤသမီးလာလူမျိုးကပျောက်တော့ဆူသွန်းတော်သူများခရစ်တော်၏နိုင်ငံတော်ထဲကိုဝင်လာ၊ဝင်လာတဲ့အခါမှာတားကြီးနေရာမှာနေတော့ရှေဘရိတ်ဒီဖာရိဇဲကဒီလူကစူဒလူနဲ့ဘဲနေတာပဲအတူတူစားနေတယ်လက်မခံတဲ့အခါမှာတားကြီးကိုဆုံးမခြင်းလို့တားကြီးရဲ့ဘဝကိုအတိတ်ကပေါ်ထုတ်ခြင်းလို့ဒီပုံဥပမာပြောတာဖြစ်တယ်တားကြီးကဘယ်လိုပြောတတ်လဲအဖေရဲ့လုပ်ငန်းခွင်ထဲမှာပဲကြောက်ပါတယ်အမှုတော်မျက်နှာပါဝင်ရင်းပါဝင်ရင်းနဲ့နော်ဥဆောင်ရဲ့ဥဆောင်ရဲ့နဲ့နောက်ဆုံးကြတော့သူ့ကိုယ်တိုင်လည်းကြောက်ွယ်တော်သူဖြစ်သွားတာဖြစ်တယ်။အဖေကိုယ်တိုင်ကအိမ်ကပြီးထွက်သွားတာအကြီးကိုချော်ပြီးမှပြန်ခေါ်တဲ့စီယုတဲ့ဖရာဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်နံပါတ်၁အနေနဲ့ပြောလိုတဲ့အချက်ကပါလဲဆိုတော့ကျွန်တော်တို့ကိုယ်ွယ်တဲ့ထာဝရဖရာတကယ်ဖြစ်သိမှုသူ့ရဲ့ဘီဇာနော်တဘောတဘာဝကကြောက်တော်သူကိုရှာတော်ဘုရားသခင်ဖြစ်တယ်အာမင်အပစ်ရှိတော်သူကိုချစ်ပြီးမှလိုက်ရှာပြအမြဲတမ်းခေါ်ပြီးတော့ထာဝရဘုရားသခင်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့နံပါတ်၁ကြောက်တော်သူကိုရှာတော်ဘုရားသခင်ဖြစ်တယ်ကိုယ်ကိုယ်ကိုမဟုတ်တော့ပါဘူးလို့စိတ်ထဲမှာခံယူနေပြီဆိုရင်တင့်အနာမှာတင့်ကိုပြန်လည်နေရမှာပြန်ဆွဲထုတ်ပေးမယ်ဘုရားသခင်အစင်တက်တဲ့နာမရှိတာ။ဟာလေလုယာ။နံပါတ်3ကျွန်တော်တို့ကြောက်တော်သူကိုရှာပြီးမှကဲတဲ့တော်သူကကျွန်တော်တို့ဒီနေ့ကိုပွေတဲ့ထာဝရဘုရားသခင်ဖြစ်တယ်။ဟာလေလုယာ။သူရဲ့ဖြစ်သိမှုဖြစ်တယ်နော်။အာမင်။တကောကျွန်တော်တော်တော်လေးခေါ်ရရတဲ့အရာ။ကြောက်ကြီးဆိုဘုရားသခင်တို့ကမနေတတ်တော့မနေနိုင်တော့ဘူး။နော်။မိုးလင်းမှုမဆောင်ဘူး။ညတကောင်ပဲဖြစ်ဖြစ်မနဲ့ဆောင်ကြီးပဲဖြစ်ဖြစ်ဤလေတော်ပဲဖြစ်ဖြစ်ဘယ်အချိန်မှစကြောက်တော်သူများရှိခဲ့သည်ဆိုရင်ဘုရားသခင်ကကြောက်တော်သူကိုရှာတော်သူဖြစ်တယ်သူရဲ့ character သူရဲ့ဖြစ်ချင်းအားလုံးကိုတားတော်ကြီးရှုအပ်တဲ့ဒီလောကကိုစင်းကြွားလာပြီးမှသူရဲ့ဖြစ်သိခြင်းကိုကျွန်တော်တို့ကြားဖော်ပြပေးနေတာဖြစ်တယ်ဒါကြောင့်ဒီနေ့ယေရှုကပါရဘုရားသခင်ကကျွန်တော်တို့ကိုကြောက်တော်သူအားလုံးကိုရှာပြီးမှအပြစ်နှွယ်တွေကနေကယ်တင်တော်ဘုရားသခင်ဖြစ်တယ်။အားလည်းတော်သူအားလုံးကိုပေါ်မှာဘုရားရှိခိုးကောင်းကြည့်ချပါစေ။အဲ့ဒီကယ်တင်ချက်အကြောင်းကိုကျွန်တော်တို့ပြောတဲ့အခါမှာကျွန်တော်တို့ဟောရင်ဟောရင်နဲ့နော်စီကံချက်မြောက်များစွာကိုကျွန်တော်တို့အပြင်းပြင်းနဲ့ပါလာပါတယ်နော်ကျွန်တော်တို့ကမ်ပိန်းတကုတ်မှာကျွန်တော်အဲဒီချက်အကြောင်းကိုဝင်ရတော့မယ်ဆိုပြီးပါနေစားတယ်တက်မှာပြစ်ရှိတယ်အပြစ်ကဘယ်နှမျိုးရှိသလဲဗီဇာပြစ်သူစရဲ့အပြစ်ကောင်းတော့အရာကိုမလုပ်တိလက်နဲ့ပဲမလုပ်တဲ့အပြစ်မလုပ်တဲ့အပြစ်လုပ်တဲ့အပြစ်စီတယ်လို့မလုပ်တဲ့အပြစ်ချီတယ်အော်ဗီဇာပြစ်ကျွန်တော်တို့ကမွေးရပါမွေးထွားမမွေးခင်ကလေးကအမိဝန်ကလေးကအပြစ်သားဖြစ်တယ်။ဟောအပြစ်ကြောင့်လုံးဝမလုပ်နိုင်ဘူးကျွန်တော်တို့အရင်တုံတင်ပြီးမှသူစိတ်တခိုင်ဟောငါပါညော်လဲချက်မရှိဘူးလို့ခံစားနေတဲ့အချိန်မှာခရစ်တော်ကလမ်းကြည့်ပြီးတော့ဘာလို့ကျွန်တော်ဖတ်ပြလိုက်တယ်။အာမင်။စီကံတစ်ခုပြီးတစ်ခုကျွန်တော်တို့ဒီလိုစီစဉ်နေပြီးမှဝင်လာတဲ့ရှိ။အဲ့ဒီအပြစ်စိတ်မဝင်ငါဘူးဆိုရင်ဒီထဲမှာမချစ်တာဘူး။နောက်ထောင်တော့လည်းကျွန်တော်တို့သိစိတ်ကြဖို့ဖြစ်နေတယ်။ဒါပေမဲ့ဒီနောက်ကပတ်တော်ကိုကျွန်တော်ပြန်လည်လာတဲ့အခါမှာတော့တခေယေရှုကအဲ့လိုပုံစံတိုင်းလက်သိမဟုတ်ပါဘူး။ကဲတဲ့ချစ်မှုကျွန်တော်တို့ကမခက်ခဲအောင်ကျွန်တော်တို့နှုတ်ပြန်တယ်အဖွင့်မှာရှိတယ်။ကျွန်တော်အိန္ဒိယမှာကျမ်းစာကျောင်းသက်နေတဲ့အခါမှာကျွန်တော်တို့ကျောင်းအုပ်ကြီးဒေါက်တာဂျော့စ်သူကchapel service မှာဘုဘလိုဝင်လာတယ်ဆိုတော့ salvation is the very simple but we all should be
following with all theologian make it difficult. แก่เป็นชื่อสุดาอยู่อยู่ชื่อชื่อ make it จนเราจานสาเจ้าละมาจานตัดปกุมเนี่ยก็มาแข่งๆเอาลูกละมาลูกจานสาเจ้าหมู่เจ้าปามยังไม่ผิดเลย Who is Pharisee สุดมาพูดเป็นฟาริเซียสุดแล้วก็มาเบตูนีเลยงาลูกพี่เวสุดมาจนเราจนเราเจ้าหมู่เจ้าปามยังไม่ถูกละสิ่งของใดแต่เกเรพวกเกကျေးဇူးချစ်တဲ့ရောက်ကိုယူရှင်းတဲ့တရားဖြစ်တဲ့ကျွန်တော်တို့ကမျိုးမျိုးအတိတ်ပဲဟိုကဖွင့်လိုက်ဒီဟာဖွင့်လိုက်နဲ့ကိုနဲ့မထိုက်တန်တော့ဟောကိုအတွက်မျောလင်းချက်ရှိအပူရိပ်ပူရိပ်မျောလင်းချက်နဲ့ဝေးကွာတဲ့အဆက်အထိတော့ကျွန်တော်တို့တခါတည်းတအားရှင်းပြခြင်းမလို့ဆုတ်ထွေးပြီးတဲ့အထိကျွန်တော်တို့ကရှင်းပြတတ်တယ်ဒီချမ်းစာကိုကျွန်တော်တို့ကြည့်တဲ့အခါမှာသခင်ယေရှုကအဲ့လိုလေတိတ်ခေါ်တာကျွန်တော်သိခုကိုယ်လည်းအင်္ဂါတည်သွားတဲ့ပုံကူတရားသူရှိမှသူတကယ်ချင်းတွေကချလာတဲ့အခါမှာသူရဲ့သမယအားလုံးကိုသိပြီးဖြစ်တဲ့တစ်ချက်ကျွန်တော်ပြောချင်တဲ့အချက်ကိုကျွန်တော်ပြောလို့ပြောရမှာဖြစ်တယ်။အဲ့ဒီလူနာကိုသခင်ယေရှုရှိခိုးရောက်တဲ့အခါမှာယေရှုကပေါ်ကိုကြည့်ပြီးတော့သူတကယ်ချင်း၄ယောက်ရဲ့ရှုံချခြင်းကိုတွေ့တဲ့အခါမှာတဲ့အဖြစ်ကိုလဲဆိုတဲ့အဖြစ်ပြီးလို့ပြီးတဲ့ဘောလုံးကြီးဖြစ်ပြီးသင်ကြည့်တဲ့ချင်းရပြီဟာကျွန်တော်တော့ချစ်တယ်ဆိုဩအဖြစ်အကြောင်းလည်းမပြောတော့သူကိုယ်တိုင်ကလည်းငါအဖြစ်သားပါလို့ငူလည်းမငူသေးဘာမှမမသိဒါပေမဲ့လည်းတော့မြင်တဲ့ဘုရားသခင်ကဒီအဖြစ်လို့ပြီကျွန်တော်တို့ဆိုရင်ဟာကဲတဲ့ချင်းရတဲ့စီရင်ထဲမှာကျွန်တော်တို့တိတ်ဖက်ချိန်မှာထဲအောင်မှာနော်ဒီလိုပုံစံမျိုးနဲ့အာသူကဲတဲ့တဲ့ကရအနာရောကပဲကဲတဲ့တာဖြစ်တဲ့သူဝိငေမပါဘူးအမျိုးမျိုးကျွန်တော်တို့ကအော်မြောက်များစွာကျွန်တော်ဝိဖန်ကောင်းဝိဖန်နေယေရှုကအဖြစ်ကြောင့်လည်းမဟုတ်တဲ့အဖြစ်ရှိတယ်လို့လည်းမပြောဘူးနော်အဲ့ဒီအဖြစ်ကိုဝန်ချပေါင်းမှာမလို့လည်းမပြောဘူးရှုံးကြည့်ချက်အတွင်းကလေးသားရဲ့ယုံကြည်ချက်ကိုမြင်လာတဲ့တပြေနဲ့တဲ့အဖြစ်လွတ်ပြီHallelujah. Amen. Now the young children will touch his young. Young Janet to Pip Margaret, make lady up, Ubo Nima. To young Yatan Gore Chamaturo. He General Mugo, Levelnet, Jomerson, Hotel Bugwa. Pip Mani, that chain I've been there. Pankayare, Kamali.မောရှိရဲ့ပညာအတိုင်းရှင်ကဲတဲ့ပြတ်တဘူဖြစ်တဲ့ယေရှုဟောဘလို့ဒီမှာလုံးဝကဟိုရတာအားကဲတဲ့ပြစ်ချင်နေပြီလက်ကရားနေပြီညံ့ညံ့ပြောပါလက်ညုံနဲ့အဲဒီကောင်စာရိုက်ပါစာရိုက်ရဲဆိုတော့ကျွန်တော်ကျမ်းစာကမပေါ်ပြထားမောရှိဒီမှာအေးဟုတ်ပြီကွာလာဆိုရင်တင်တော့ဘဲမှာငါမှာအဖြစ်လုံးဝမရှိဘူးလို့ခံယူခံစားရတယ်ကပထမအ우ဆုံးဖြစ်ပါဘူးအရင်အ우ဆုံးငါတန့်ရှင်းပါလေငါပြည့်ညက်တဲ့လွတ်ပါလေလို့ကိုယ့်ကိုယ်ကိုခံယူတဲ့လူကဖြစ်လာတယ်ဘောလူကြီးကိုလက်ညှိုးနဲ့ဆောင်ယူလိုက်တယ်သူတို့ဆော့ကန်နေတဲ့ပြည့်ညက်ပြည့်ချမ်းကိုဒီနာတော့ဘုရားအထေလက်တော်နဲ့ရည်ထားတဲ့အဲ့ဒီပြည့်ညက်ကဒီလက်နဲ့လည်းငါရည်ထားတာဖြစ်တယ်လို့ပြတယ်။တယောက်ပြီးတယောက်ထောက်ပါတယ်။ပြမောကြီးတဲ့ကမိမတင်းဘယ်သူမှတရားမရှိဘူးလို့လား။အချိန်ဘူးလို့ကြည့်။တင်းလည်းငါလည်းမရှိဘူး။အာမင်။ပြသွားလိုက်တော့။နောက်မှအဖြစ်မလုပ်နိုင်ဘူး။ဟုတ်ကဲ့။ကျေးဇူးပေးလိုက်ကဲ။ကျောင်းတော်သူရှာပြီးမှာကဲတဲ့ကဲအာမင်ဟုတ်ပြီတင်းဒီတော့ဆက်ကအခုကဘယ်နေရောက်ပြောလဲအားမရှိပါဘူးနော်ဟဲ့နောင်တာတကယ်နောင်တာအာဖြစ်စီတဲ့ပုံသက်တည်းဖြစ်တဲ့မြေကြီးကြတာလားမရှိနော်ကျွန်တော်တို့ကူကွယ်တဲ့ဘုရားသခင်ပြီးလိုက်တဲ့
ကဲတင်ချင်းကယွယွရှင်းရှင်းလေးပြောတင်စိတ်နှလုံးကဟုတ်ကဲ့သဘောသူလက်ခံပြီဆိုရင်ဖခင်သခင်ပြတာတယ်တင်းကိုပါကဲတင်ချင်းပေးလိုက်ပြီပါဝါအသက်သေးရပြီလို့တခါလေးကြီးညာလိုက်ပါပြီလက်ခုပ်ပြီးဘုရားကိုချီးမွမ်းပါဘုရားကတူတော့ဖတ်တဲ့ကျမ်းစာကကြည့်တဲ့အခါမှာရက်ခဲရဲ့အသက်တော်ကိုရှိတာရက်ခဲအဖို့ခံဖြစ်တယ်အခုကံဆိုတာကအလုံးကတည်ပြီးသားတထောင်တော့ခိုင်းရင်တထောင်တောက်တဲ့အဖွဲကျန်တာအိတ်ထဲမှာပဲအဆူရတတ်မှတ်ထားတာတော့အပြစ်ထဲတာလေဒါကပူယူထားတဲ့ဆိုသူတားချမ်းတာတဲ့ပုံစံတရားဒါပေမဲ့ယေရှုကိုတွေ့ချင်တဲ့အခါမှာသူရက်ဖို့ပဲတဲ့ရက်ဖို့လည်းဆိုကြသူ့ရဲ့ဘဝကိုအရှုံးမပေးဘူးနော်အားရက်ဖို့ရောကွာဖယားတခါရပူတော့ဖာဇင်တာလာယေရှုကိုမမြင်စေချင်လို့ဖြစ်တယ်ဆိုရင်သူ့အိမ်မှာအဲဘာပဲဖြစ်ဖြစ်ကျွန်တော်ရဲ့ဖြစ်စဉ်ကတဘာဝကမိခင်ဘဝမိခင်တဲ့ကနေဝိရေကအချက်ကပို့ပြီးတော့ဟာဖြစ်တော့လို့ဆိုတော့အိမ်မှာထိုင်နေရဲ့လုံးဝအဲ့တချင်ရမှာမဟုတ်ဘူးသူတရပူမှန်သိတယ်ဒါကြောင့်သူယေရှုကြွလာရမယ်လမ်းတိရခါမအိမ်မှာဒေဘောတပန်းပဲပေါ့တဲ့တွေ့မှာတကယ်လူကြီးတော့တကယ်လူကြီးမြို့နယ်အောက်ထုတ်ကြီးမှုအခေါ်ဦးစီးမှုဟုတ်တိပဲပေါ့မှာယေရှုတူလာရှက်ခဲစိတ်ခဲဒီနေ့တိအိမ်မှာပါတယ်အိုးဝတ်တာလို့စင်ပါလေစင်လာမြို့မှာယေရှုကိုအခါနေတဲ့အချိန်မှာကျမ်းစာပေါ့အတိအကျအိမ်မှာဟောပြထားတယ်အခါနေတဲ့အချိန်မှာလူတွေကဒီယေရှုမဆိုင်အပိသာကိုအပိသာအိမ်မှာတဲ့သူကျွေးတဲ့ထိုင်နေစားတယ်အဲမဆိုင်ရတယ်ဝိပန်နေတဲ့အချိန်မှာသူများမျက်လုံးနဲ့ဝိပန်တဲ့အရာလုံးကိုရက်ကဲကိုယ်တိုင်ကလည်းသိပြီးတော့သူလည်းမနေတတ်တော့ခရောငါဥစ္စာတပတ်ကိုကြောင်းရမရှိဆိုင်ရတာကိုလိုလိုက်မတရားတော့အဖြစ်ဥစ္စာအနည်းငယ်ယူပြီးရတော့ဒီစရောပြီးမှမှာဆက်လိုက်လေကွာရောလက်ကနေဟာအာဗရာဟံတာစစ်မှန်တယ်ပြီးကန်းချင်းနဲ့ခူးထားတဲ့အရာကိုတွေ့လို့ရှိရင်တီးလို့ရှင်ပြန်ရောရမယ်ဆိုတော့ကျမ်းစာထဲမှာရှိပြီးသားပြီးတော့ဩတင်ဟာအာဗရာဟံတာပြီးသားလိုက်တဲ့မှာကဲတဲ့ချင်းကြောက်နေပြီတဲ့ကဲတဲ့ချင်းရတယ်တရားထာဝရအတိတ်ရတော့ဘူးဖြစ်တယ်တခါတော့ပြောလိုက်တယ်ဒီနေရာမှာကြည့်လိုက်ပါကျွန်တော်တို့အဲ့ဒီနေ့မှာကျွန်တော်တို့ကိုယ်လည်းပါဝင်တယ်ဆိုရင်ဟာစေကရ emotion နဲ့လေစိတ်လှုပ်ရှားမှုတစ်ခုနဲ့အိုးတောင်းမနေတော့ကိုရောဒီလိုဒီလိုဟုတ်သူရဲ့ emotion စိတ်လှုပ်ရှားမှုကလုံးနဲ့ချုပ်ပြောထွက်တာပဲဖြစ်တယ်အစ်စ်မှန်ကဲတဲ့ချင်းတော့မရသေးဘူးလို့ကျွန်တော်ကသတ်ပါတယ်။ဒါလူရဲ့အတွေ့ပဲ။ဒါနဲ့ခရစ်တော်ယေရှုကကဲတဲ့ချင်းအပြည့်အပေါ်မှာရောက်တယ်။အာမင်။ဟာလေလုယ။ဒါကြောင့်ကျွန်တော်တို့ကဲတဲ့ချင်းဆိုတော့ယဉ်ရှင်းတဲ့အရာဖြစ်တယ်။ဒီနေ့ဒီပိတ်မှာတော့လည်းမတင်ရောက်ရှိလာတဲ့ပြင်နဲ့တင်ကဖယားသခင်နောက်ကပတ်တော်ဒီမှာဝင်လာလိမ့်မယ်လို့တင်မျော်လင့်နေတော့ရောက်ရှိပြီလား။အာမင်။တေအဖင်ရတဲ့ကိစ္စကတော့တော့ဒီပိမှန်တော်လည်းကိုကြားအမေလာပြီလေတေအချောင်းတော်စီအများကြီးရှိနေတယ်ရှိသေးရှိပါလေဘယ်မှာတော့အိမ်မှာအစ်စင်းနေလဲပူပြီးတက်တော်တက်တာနဲ့ဟိုးဖောက်ကိုပွတ်လိုက်ပြီးပွတ်လိုက်တဲ့ကျွန်တော်တို့အချင်းပြုံးလို့ရတယ်အချင်းပြည့်ရက်နဲ့ပင်အာမင်သူများအဖွဲ့ကြီးလည်းဒွေးလို့ကြည့်ကြတယ်ကျွန်တော်တို့ကြတော့အဲ့ဒါကိုနားလိုက်တယ်ပိမာတော်လေးကိုရောက်တယ်ဆိုတော့ရက်ခဲကတင်းဘောတဖန်းပဲပေါ့တက်တယ်လို့နှုတ်ကပတ်တော်ဝင်ရရမယ်ဒီရမှာလို့ဒီတတ်မှတ်ထားတဲ့ကျွန်တင်ပိမာတော်လေးကိုရောက်ရှိနေတာဖြစ်တယ်။အာမင်။တင်းရဲ့ဆာမတောင်းတမောတင်းရဲ့စိတ်ဆာတာကိုသိတဲ့ဘုရားသခင်ကတင်းဘောမှာပြည့်တင်ချင်ရပြီ။အာမင်။ချင်လာလိုက်တာ။ရှုံမတန်တရားစိတ်ရှိနေသူယေရှုကိုတင်းတကယ်ယုံကြည်တယ်ဆိုရင်โอ้ใช่เหรอชาวมาเลเซียมาโอ้เตยอสงเจเน่เต
တင်းကတဖန်းပဲမှာတက်တကယ်တော့ဘုရားကြောင့်မတက်လာတဲ့လူကြီးအားလုံးကဘုရားတယ်သူရဲ့စည်ရင်ထဲမှာရှင်ဝင်အာမင်ဟာလေလုယာတင်းယုံကြည်ခြင်းနဲ့သူယေရှုကိုယုံကြည်တော်အပြင်ဒီဘိတ်မှာတော်တဲ့ကိုယောက်ျားကုန်တော်သားသမီးအားလုံးတို့ဒီဘုရားသခင်ကကယ်တင်ခြင်းနဲ့ဆက်ဆိုင်တော့ကောင်းချီးပြီးပါတင်းအပေါ်မှာပြီးလိုက်ပြီးအာမင်ဟာလေလုယာအာမင်တင်းဟာကယ်တင်တော်သူကယ်တင်ခြင်းခံတော်သူဖြစ်တယ်တင်းဟာပြုတ်တော်သူမဟုတ်တော့အာမင်ဟာလေလုယာအာမင်ဒုတိယရှာဖွေတဲ့ဘုရားသခင်ရဲ့သူ့ရဲ့ကာရက်တာသူ့ရဲ့ဖြစ်သိမှုကရှာဖွေခြင်းဖြစ်တယ်ဟာရှာပြီးတာဖြစ်တယ်လိုက်ရှာတဲ့ဘုရားဖြစ်တယ်ဒီပိတ်မှာတော့လည်းမှာကျွန်တော်တို့ရောက်ရှိနေပြီဆိုရင်ဒီနေရာမှာတော့အပြစ်သားကိုမရှာတော့ဘူးကျွန်တော်တို့အားလုံးဘုရားသားပဲအာမင်အပြစ်သားကိုလိုက်ရှာတဲ့နေရာမဟုတ်တော့အပိရှိတော်သူကိုကယ်ကယ်ဖို့ရတာအပိရှိတဲ့သူဒီလိုက်ရှာတဲ့ဘုရားမဟုတ်တော့သင်ဟာဘုရားသားအိတ်တော်သားဖြစ်တယ်အာမင်ငါခရစ်တော်အဖြစ်ကယ်တဲ့ခြင်းလုံးရောက်ခဲ့ပြီလို့သင်ယုံကြည်ခံယူရဲဆိုရင်သင်ဟာအပိသားမဟုတ်ဘူးဘုရားသားအာမင်တခြားလုံးအပိသားကဲ့သို့ပြိမာတော့အိုးဘုရားသခင်ရဲ့အိတ်တော်ထဲမှာသခင်ယေရှုဘုရားရဲ့အထဲ၌အပိသားကဲ့သို့တခြားလုံးအချော့ခံမှုရာမနေပါနဲ့တေဟာတဆက်တက်သွားတော့ပြီတေဟာပြစ်သားမဟုတ်တော့ဘူးဖျားသားဖြစ်ပြီလေအာမင်ဘုသူအပြင်ယေရှုအပြင်ကယ်တဲ့တော့ယေရှုကိုကြည်ယုံချီးခဲ့ပြီတေတေကသူယေရှုနှလုံးသားထဲမှာနေရာတစ်ခါဖိတ်ခေါ်ပြီဆိုတော့လုံလောက်တဲ့ဖျားသခင်ပရိမြင်တရားကျွန်တော်တို့အထဲမှာရောက်ရှိနေတယ်တေဟာပြစ်သားမဟုတ်တော့တရားဘုရားသာဖြစ်တယ်။တရားပြောက်တော်သူမဟုတ်ဘူး။တရားပြောက်ပါဘူး။ဘုရားရဲ့တော်ထဲမှာရှိနေပြီ။ခရစ်တော်ယေရှုရဲ့ယဉ်ခွင်တဲ့ခရစ်တော်ယေရှုတည့်ရဲ့နှလုံးသားထဲမှာရှိတယ်လို့ယေရှုရဲ့နှလုံးတော်ထဲမှာတင်ဟာရှိနေတယ်။တရားပြောက်တော်သူမဟုတ်ဘူး။ဒါကြောင့်ဒီနေရာမှာတော့ပြောက်တော်သူရှာတယ်ဆိုတဲ့နေရာတင်မပါတော့ဘူး။အားလည်းမကိုအရာရရှိကောင်းချီးကျပေးပါစေ။ဒီဘိတ်မှာတော့အဲမှာပြောက်တော်သူကိုယေရှုကဘုရားသခင်လိုက်ရှာတော့တရားဘုရားသားတရားမပြောက်မှမပြောက်တော့လားတရားယေရှုကိုလက်ခံပြီးပြီလို့ဝန်ခံနေတာပဲတရားဘုရားသားဖြစ်ပြီလေအပိသားမဟုတ်တော့ဘူးဒါဆိုဘုရားသခင်ဒီအပိသားမဟုတ်တဲ့ဘုရားသခင်လူတော်စုမြောက်ကိုစုတဲ့နေရာမှာရှာတာတစ်ခုရှိတယ်ရှာဖွဲ့တဲ့ဘုရားတရားပြောက်တော်သူအရှာခံတဲ့အဆက်မဟုတ်တော့ဘဲနဲ့တဆင့်တော်တော်ဖြစ်တယ်။ဘုရားသခင်ကသူ့ကိုရှာတယ်။ကိုယ်ဝယ်တော်သူကိုလိုက်ရှာ။အာမင်။အဲဘုရားသားဖြစ်ပြီဆိုရင်အပိတာကဲတော့ရှိမရှာတော့ဘူး။သူကနှောက်ကိုယ်ဝယ်ရဲ့အားလို့။တပိမဒုတိယဆက်အနေနဲ့ဘုရားသခင်ကကျွန်တော်ကိုရှာနေတာဖြစ်တယ်။ဟာလေလုယာ။ကျမ်းပိုက်ကကျွန်တော်အားလုံးအသိပိသားပါနော်။ရှင်ယောဟန်ခရစ်ဝါအခန်းကြီး၄အငယ်၂၂ကိုကျွန်တော်ကြားနေဖတ်လို့ပါလေ။ရှမာရိအမျိုးသမီးနဲ့ယေရှုကိုတွေ့လာတဲ့အခါအကြောင်းအရာအားလုံးကိုကျွန်တော်သိပြီးပြီဖြစ်တဲ့အကြောင်းကျွန်တော် point out ယူခြင်းနဲ့အချက်ကိုကျွန်တော်ဒီနေ့ပြောသွားမှာဖြစ်တယ်ဆိုတော့အငယ်၂၂ကိုကြည့်တဲ့အခါမှာတင်းတို့ဒီကိုမသိတော့အရာကိုကိုကိုွယ်ကြည်ငါတို့ဒီကိုသိတော့အရာကိုကိုကိုွယ်ကြည်အချောင်းဘုကယူလာတော့ကဲတင်ချင်းအချောင်းရှိဘူးငါတို့မှာကဲတင်ချင်းရတော့ကဲတင်တော့အရာအားလုံးကဲတင်ချင်းနဲ့ဆက်ဆိုင်တော့အရာအားလုံးမှာငါတို့မှာရှိခဲ့တယ်တနည်းပြောမယ်ဆိုငါတို့ကဲတင်ချင်းရတော့သူများဖြစ်တယ်ဒါကြောင့်ကိုသိတော့ဖယားကိုကဲတင်တော့ဖယားကိုကျွန်တော်ကူးကွယ်နေတာဖြစ်တယ်အာမင်တင်းတော့ကမတိပဲလေကူးကွယ်တင်းတော့ကူးကွယ်တဲ့ဖယားကဲတင်နိုင်သလားမသိဘာမှမတိပဲရှောက်ကူးကွယ်နေတာငါတို့မှကဲတင်ချင်းရှိတယ်ကဲတင်ချင်းရတော့သူဖြစ်တဲ့တော့သူကဲတင်တော့ရှင်ကိုကျွန်တော်တို့ကူးကွယ်တော့ပုပ်ကိုဖွဲ့ကိုအဖွဲ့များဖြစ်တယ်လို့ယေရှုကရှမာရိအမျိုးသမီးပေါ်မှာဒီလိုဝင်ကားသွားတာကျွန်တော်တွေ့ရှိရတယ်ဒါကြောင့်ဘုရားသားမှန်တယ်ဆိုရင်ကိုယ်ကိုရအာမင်အာမင်
ဟာလေလုယာအာမင်တေးအစင်ကကိုယ်ပွင့်တဲ့အစင်ရောက်တဲ့ရောက်ရက်သားနဲ့မဟာအပိတာကိုချစ်တဲ့ဖယားဖြစ်တယ်ဆိုပြီးအဲ့ထဲမှာမှမမြင်မြင်တဲ့တော့ဖယားသခင်ကသူ့ရဲ့အိမ်တော်ထဲမှာအပိတာကိုလိုက်မရှာတော့ဘူးဟယ်လိုအာမင်သူ့ရဲ့အိမ်တော်ဖယားသားဖြစ်ပြီလေတေးဟာတေးဖယားဖြစ်မိသားစုဝင်ဖြစ်ပြီးပြီးတော့တေးဟာပြောက်တော့ဘူးလည်းမဟုတ်တော့ဘုရားတကယ်သူ့ရဲ့အိမ်တော်သူ့ရဲ့နှလုံးတော်ထဲမှာရှိတဲ့လူတွေရှင်မှာအပိတာကိုလိုက်မရှာတော့ဘူးတေးဟာဘုရားသားဖြစ်ဒါမဲ့သူရှာရရငါသားရကငါ့ကိုတကယ်ကိုကိုရဲ့လားကိုကိုဘာတို့ကိုရှာတဲ့ဘုရားတစ်ခုအငယ်23ကိုကျွန်တော်ဆက်ဖတ်ပါမယ်ကိုကိုတော့သူမှတပြားလို့ဒီခမည်းတော်ကိုနာဝိမင်နဲ့အကောင်းသစ္စာနဲ့အကောင်းကိုကိုရမယ့်အချိန်ကာလဒီလေလာ၍ယခုပင်ရောက်ရဲ့ရှိအကြောင်းကူကသူတို့ကိုယ်ပွေတော်သူကိုခမည်းတော်သည်အလိုရှိတော်မူ၏ကျွန်တော်တို့ဒီမြန်မာချမ်းသာတိုင်းမှာနော်ဖယားတကယ်အလိုရှိတယ်လို့ယူထားတယ်။ဒါပေမဲ့မူရင်းစကားလုံးနဲ့အချမ်းပါတာပြင်များကိုကြည့်တဲ့အခါမှာအင်္ဂလိပ်ချမ်းသာကိုကြည့်တဲ့အခါမှာ For the Father is seeking such worship seekingSEEKING seeking sharp way နာဝိညာဉ်နဲ့ကောင်သစ္စာနဲ့တော်တဲ့ကောင်ကိုယ်ပွေတော်သူကိုဘုရားသခင်ကရှာနေတယ်ဒီပဲရှာနေတာဒီပဲတရားဘုရားသားဖြစ်ပြီးဆိုရင်ဒုတိယ step တည်းရဲ့ဒုတိယခြေလမ်းကကြောက်တော့ဘာမှမဟုတ်တော့ဘဲနဲ့ဘုရားသားဖြစ်တဲ့ကြောင်ကိုယ်ပွေတော်သူမှန်မှန်မှန်ကိုအရှာခံရတဲ့ကျွန်တော်တို့သစ္စာရောက်သွားနေပြီ။အာမင်။ဟာလေလုယာ။အာမင်။တရားပေါ်ငင်ဖြစ်တယ်။ဟာလေလုယာ။ဒီသားမဟုတ်တော့ဘူး။ဒါနဲ့ထိုင်နေလို့တော့မဖြစ်ဘူး။အာမင်။အဲ့ဒီအပိတာမဟုတ်တဲ့လူကိုယေရှုကငါ့ကိုကိုးကွယ်တယ်။ဖတ်ပြီးမှအရှာတဲ့ဘုရားသခင်ဖြစ်တယ်။ဖေကိုဖေနဲ့လိုက်ရတယ်လို့ဓမ္မစကားလုံးရှိတယ်။ငွေကိုငွေနဲ့လိုက်ရတယ်နာဝိညာဉ်ဘုရားကိုနာဝိညာဉ်ဘုရားနာဝိညာဉ်ကျွန်တော်ဝိညာဉ်နဲ့လည်းလိုက်ရပါတယ်။အာမင်။ဟာလေလုယာ။ကိုယ်ပွေတော်သူနာဝိညာဉ်အဖြစ်ကိုယ်ပွေရမယ်။နာဝိညာဉ်ဘုရားဖြစ်တဲ့ကျွန်တော်တို့ကိုယ်ပွေတဲ့အခါမှာကျွန်တော်တို့အတွင်းစိတ်ဝိညာဉ်အပြီးအဝါနဲ့ကျွန်တော်ကိုယ်ပွေရတော့မယ်အချင်းရောက်ရှိနေပြီ။သင်ဟာပြော့တော်သူမဟုတ်ဘူး။အပိတာစင်နဲ့ဘုရားတခင်တင့်ကိုမရှာတော့ဘူး။ကိုယ်ပွေတော့တာပြင်းစင်နဲ့တင့်ကိုရှာပွဲနေတာဖြစ်တယ်။တင့်ရတာကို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 သိပါ။အာမင်။ခုနကငွေရင်းကပြောက်တကယ်တော့ကိုယ့်ရဲ့တန်ဖိုးကိုမသိဘဲနဲ့ရှိနေတာ။ကိုယ်ပွေတော့သူ့ကိုဘုရားရှင်ကရှာတော့ဘုရားတခင်ဖြစ်တယ်။အဲ့ဒီကိုယ်ပွေတော့သူ့ကိုပိတ်မှန်တော်တဲ့ဘုရားနောက်ဆုံးအချက်နေလဲလာတဲ့အခါမှာနော်တုံးချက်နံပါတ်1ကကြောက်တော့သူအပိသားကိုရှာတော့ဘုရားသခင်ဖြစ်တယ်ကဲတဲ့ကဲသူကဲတဲ့ချင်းရတဲ့ပုံပုံများအားလုံးလဲမှာကိုးွယ်တော့သူတတ်ရှာတယ်အာမင်ပရိသတ်တော်အာမင်ဒီကိုးွယ်တော့သူများတဲ့မှာဘုရားသခင်ကတိမ်ဤလက်နဲ့ထဲနဲ့အလိုငွေကိုလည်းအဲ့တဲ့ကြည့်တဲ့ဘုရားသခင်အာမင်ฮาเลลูยาအစံပြည့်စံအာမင်ချိုးဘောကလည်းလက်ခက်လာအောင်အပိတာကိုရှာတယ်ฮาเลลูยาအခုကိုရောက်တော့ထရှောင်းကလည်းအပိတာမဟုတ်တော့ဘူးချီမောင်ကိုကိုချင်းပြီးမှလည်းငါဘုရားကြောင်ရောက်လာမယ်အေးစိအဲဆိုတဲ့စိတ်ကမြို့ကကျွန်တော်တို့ကချီတတ်တယ်เนาะချီတယ်လို့ပြောတာမဟုတ်ဖြစ်တတ်တဲ့အရာကိုကျွန်တော်ပြောပြတာပါအဲကိုကိုရဲ့နေရာမှာကျွန်တော်တို့ကမပါဝင်ချင်တော့ဘူးစိတ်ကမပင်းနိုင်တော့ဘူးဒီမှာလူဆောင်တဲ့သူကဟာချွေးချွေးပြီးမှဟိုးဆွဲပေးအော်လေးဆွဲခေါ်လေကွာဘူကလေးကိုစားလိုက်ဟိုးနောက်ကောင်းကူစဲမဟုတ်အင်းအမ်မြန်မာလိုဘယ်လိုခေါ်လဲနောက်လို့ကလေးကိုစားပါလေ
ဟိုလူနဲ့စကားပြောလိုက်ဒီလူနဲ့စကားပြောလိုက်ဟိုအနောက်မှာကျွန်တော်တို့ဆယ်ခုတခုလေးအဲ့ခုဟိုဟိုနိုင်တယ်အချိန်လည်းမပြီးဘူးဆိုတော့ဟိုခုပဲချင်းနဲ့ကျွန်တော်တို့ကတိတ်မပါဘူးတဲ့ဒါပေမဲ့ကျွန်တော်တို့ဘဝအဆက်ဒုတိယအဆင့်ကတော့ဘဝအဆင့်မဟုတ်တော့ဘူးအဖြစ်သားမဟုတ်တော့ဘူးဘုရားသခင်အိမ်တော်ပါဖြစ်တယ်လေနော်ကျေတင်ချင်ရတော့လူများဖြစ်တယ်အဲ့ဒီတဲမှာဘုရားသခင်ကထက်ရှာတာကကိုယ်ခွေတော်သူ။အာမင်။ဟာလေလုယာ။အာမင်။ဘုရားကိုကိုယ်ခွေတော်သူကိုတတိယကသူကိုယ်ခွေမှုရလာတော်သူမြတ်ရဲ့လက်ကဒီမှာဘယ်လိုထည့်လဲဆိုတာအလုံးဝရဲ့ကိုလည်းချိပြန်တဲ့ဘုရားသခင်ဖြစ်တယ်။နော်အဲ့ဒါကရှင်မကိုအခန်းကြီးဆက်နေအငယ်51ပါဝါပွဲနဲ့ထူပြီးလို့ရတယ်ဆိုထူပြီးပါမာကုရှင်မာကုခရစ်ဘုရားအခန်းကြီးဆက်နှစ်အငယ်51ကနေ52ကိုကြည့်ကြည့်ရအောင်ဘယ်မှာတော့လဲဘုရောက်တော့သူများအားလုံးကယေရှုကအယောင်တော့တိတိတော့ထို့နောက်ယေရှုသည်ဘာသာတိုက်ရှိမှာထိုင်တော်မူစဉ်တွင်ဒီညာတို့ဒီချိန်ဝင်းတို့ကိုဖန်တာတဲ့ဒီစာဒီရှိရှိမှာဒီဝေရတတ်တော်သူအများတို့ဒီနာစွာပြချာကြပြီရှင်တော်စွာပြောပြီအာရေဝေလောက်တန်တော်ကြီးဒီတရားပြဖို့ပြချာပြီစပယောဝေရောဒီတပည့်တော်ကိုခေါ်ပြီအာသုရိကဖန်တာတိုက်ခဲလို့ပြချာတော်သူအားလုံးတဲ့ကိုယ်စီရတာဟုတ်ဆုံးပါတိတိုင်းဝိတ္တံချာအာမင်ဘိမှန်တော်ရဲ့ကိုရောက်ရှိလာပြီးကိုးကွယ်လာပြီဆိုရင်တင်းရဲ့လက်ကဘယ်နေရာမှာချသလဲအလိုမွေအိတ်ကူလဲလိုက်ချည်တဲ့ဘုရားပါအာမင်ဩအာမင်ပြီးတော့နည်းနည်းခက်သွားပါလိမ့်ရအာနာပါလေအာနာပါလေဘုရားသခင်ကကျောက်တော်သူရှာတယ်ကဲတဲ့တယ်သူကဲတဲ့ပြီးသားဘောရရဲ့ယုံကြည်သူများဆိုရင်ကိုယ်ွယ်ရဲ့လားလက်ထရှာအဲ့ဒီကိုယ်ွယ်တဲ့လူထဲမှာတက်ကဲငါ့ကိုတက်ကဲကိုယ်ွယ်တော်သူနော်ကိုယ်ွယ်ချင်းနဲ့ပူဇော်တကာဒုံွယ်လက်ရှိတယ်နော်တက်ကဲပူဇော်တကာကိုထဲ့ပါပြလားမထဲ့ဘူးလားအလိုွယ်အဲ့ကူလဲဖြူဘယ်လိုလဲကြည့်လေဒီနေ့တပီးတဲ့အရာလို့ခင်ဗျာအာမင်တပီးတဲ့လူမွေပါတော့ခင်ဗျာအတိအမှတ်ပြုအာမင်ဟာလေလုယာမယုံရှိကျွန်တော်တို့စကုတဘုံနဲ့ပြောမယ်ဆိုရင်ဟာငါကြတော့ခါသွားရင်လည်းခွန်လို့ပြန်မှာစေဘုတဘုံအကြောင်းနဲ့ပြောမယ်ဆိုရင်ကျွန်တော်မာလခိကျမ်းပေါ်အနေနဲ့ပြောလို့ရှိတယ်မလကိချမ်းစာကိုကျွန်တော်ကြည့်တဲ့အခါဘုရားသခင်ကဣသရေလလူမျိုးကိုစိန်ခေါ်တော့ရဖြစ်တယ်။ကျမ်းပတ်ကပဲဖတ်ရအောင်နော်ကျမ်းပတ်ရဖတ်ပြီးမှအဆုံးအနည်းငယ်ရှင်းပြလိုက်မှကျွန်တော်ဆုံးသတ်ဖို့ဖြစ်တယ်။မလကိအခန်းကြီး3အငယ်6နဲ့9စေပြုံးလာတော့မလကိမလခိုင်တမဟောင်းကျမ်းရဲ့နောက်ဆုံးပါအုပ်အခန်းကြီး3အငယ်6အတိတိယနာသီနာရရာရရှိနာမေရှိရှိဘုရားရာဘောညူတာတို့ဒီလူဒီဆုံးရှုံးခြင်းတို့ဘုရားချာဘုရေတော်နဲ့အမဆိုင်ရည်ပြေတို့ဒီစပ်ပါမယ်လေနာစီရဲ့တို့ကချေတော့ထူလို့ဆော့ဒီတော့ဘုရေတော်နဲ့အမဆိုင်ရည်ပြေတို့ဒီနာစီတို့ကချေတော့ဆော့ဆော့ဒီဆောင်ချာကြည့်နာချာတို့ကချေတော့နာဒီနဲ့ဒီတို့စီတို့ညာနာတွေတို့ကောင်းကင်ကိုချေရှင်သာရဆရာမိတော့စပယောအရောတို့ဒီပြေတို့ပြန်လာရအောင်
ဟုတ်ပြီဘုရားသခင်ကကိုယ်ပွေတော့သူအားလုံးတွေမှာနောက်စကူပြန်လာချပါအဲ့လိုလားဘယ်လိုပြန်လာရမလဲငါတို့ဘိမာတော်တွေရောက်နေပြီလေဘုရားရှင်ကိုကျွန်တော်ပြန်လဲဘယ်လိုပြန်လာရမလဲတင်းတော့ဟာပြီးအာမင်စေပါမယ်ဆိုရင်အားဥစားပြီးတဲ့ဆယ်ခုတခုနဲ့ပူဆောင်တာကိုတို့ခုငါစီတကယ်ပြန်လာတယ်ဆိုငါဥစ္စာကိုပြတ်ပြီးလို့ပြောတာဩဟာလေလုယာအာမင်ကြောက်တော်သူကိုရှာတယ်ဟာလေလုယာဒုတိယဒီနဲ့ကိုယ်ပွေတော်သူကိုရှာတယ်နောက်ဆုံးအနေနဲ့သူ့ရဲ့တန်ရှင်တဲ့ပါဏာတော်ဖြစ်တဲ့ဆေဘုတူကိုလည်းရှာတယ်ဘုရားသခင်ရှာတော်ဘုရားကိုကျွန်တော်ကိုယ်ပွေနေတာအာလုံးအခုချိန်မှာအမဲလို့အဆုံးဖြစ်တဲ့ခြောက်ရခက်ခဲတယ်ဆိုရင်နှလုံးသားထဲမှာအတွေးထဲမှာဖယားသခင်ကသူ့ရဲ့ဗီဇကရှာတော့ဖယားသခင်ကြောက်တော့သူကိုရှာပြီးမှကဲတင်ခဲ့တဲ့ဖယားသခင်သူကဲတင်ခဲ့တဲ့ကဲတင်ချင်ရတဲ့သူညာထဲမှာဘာဖတ်ရှာတယ်လဲဆိုတော့ကိုယ်ကိုယ်ရောက်ပြီးထတ်ရှာနေတာပဲအဲ့ဒီကိုယ်ကိုယ်ရောက်သူညာထဲမှာငါပန္နာဖြစ်တဲ့ဆေဘုတ္တဘုကြောက်တဲ့အရာအားလုံးတင်တို့လက်ထဲမှာလည်းတင်တို့အိတ်ထဲမှာကြံရှိနေသေးလားလိုက်ရှာပြီးမှာနော်သူ့ရဲ့ပန္နာကိုလည်းပြန်လဲရှာတယ်ဘုရားအားလည်းတော့သူအားလုံးအားလုံးဘုရားဆက်ထုတ်ကောင်းကြီးချာပါအာမင်အားလုံးဒီမှာပါ